မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ချစ်လို့ပြောရဲမှတ်ပါဆိုတဲ့ခေါင်းစဉ်လေးနေစကားလေးတွေနည်းနည်းပြောဆိုဆွေးနွေးကြရအောင်ဒီအတွေးတွေကျွန်တော်ဘယ်ရရလဲဆိုတော့ကျွန်တော်ရဲ့ Facebook စာမျက်နှာကျွန်တော်ကြည့်နေနဲ့ကျွန်တော်ရဲ့ profile လေးတွေဝင်တာပါဗျာဝင်နေဆွဲကြည့်ဆွဲကြည့်ရင်းနဲ့ဟိုးအောင်ဆုံး2021လောက်ကပို့စေးတွေကိုတွေ့ရင်းနဲ့2021 2022လောက်ကပို့လေးစေးတွေကိုတွေ့ရင်းနဲ့ကျွန်တော်ဒီအတွေးဒီစကားတွေဖြစ်လာနော်အဲ့တော့ချစ်လို့ပြောရဲမှတ်ပါ NUG ကျွန်တော်ပြောပြချင်တာလေးရှိလို့ပါကျွန်တော်2021စက်တင်ဘာလ21ရက်နေ့ကကျွန်တော်ရဲ့စာမျက်နှာ Facebook စာမျက်နှာမှာအခုရှိပါတယ်မအားလားစရှုံးစီဘူး NUG တို့အကြံပြုချက်ရှစ်ချက်ဆိုပြီးကျွန်တော်ရေးတင်ထားခဲ့ပါတယ်အဲ့ဒီအချက်ရှစ်ချက်ကိုကျွန်တော်ဖတ်ပြပဲမှားတယ်မှန်တယ်လုံးမဟုတ်လက်ရှိအကောင့်တွေပေါ်ပြီးပြီမပေါ်ရသေးဘူးဝေဖန်အကြံပြုဆွေးနွေးခဲ့ကြပါဦးဗျာကဲအကြံပြုချက်ရှစ်ချက်က1ဤအောင်များပါဝင်သောစစ်ဦးစီးကောင်စီဖွဲ့ပါနံပါတ်1စစ်ဦးစီးကောင်စီသဘောတူညီမှုဖြင့်စစ်ဦးစီးချုပ်ခန့်အပ်ပါနံပါတ်၃နိုင်ငံလုံးဆိုင်ရာစည်ရေးလှုပ်ရှားမှုတွေအတွက်တာဝန်ယူမှုတာဝန်ခံမှုရှိသောအမိတ်ပေးကုကဲမှုမျိုးကိုတိစောက်နံပါတ်၄ပြန်ချဲနေသောတော်လှန်ရေးနိုင်ငံရေးအင်အားစုများကိုစုစည်းရန်တင်းတစ်ခုတည်ထောင်ပါနံပါတ်၅လူမှုကိုတည်တင့်တည်တဲ့တော့တော်လှန်ရေးနိုင်ငံရေးအမြင်များကိုစနစ်တကျဖြန့်ဝေနံပါတ်၆အင်အားများတဲ့ရန်သူကိုတစားချင်းဖဲ့ချွေ၍ညှော်လင့်ချက်မဲ့စေရန်ဆောင်ရွက်ပါနံပါတ်ခုနှစ်အတွေ့အကြုံဖြတ်သန်းမှုအလိုက်တင့်တော်သောတာဝန်များလူမှန်နေရာမှန်ပေးအပ်ပါမရှိစည်ရေးနိုင်ငံရေးအချိုးကျပေါင်းဆက်ပါဆိုပြီးတော့2021ဩဂတ်လ21ရက်နေ့မှာကျွန်တော်ရေးတင်တာပါချစ်လို့ပြောရမှာပါအညီကြီးအဲ့တော့2021ဩဂတ်လ21ရက်နေ့ဒီနေ့နဲ့ဆိုရင်တော့တစ်နှစ်ကျော်နှစ်နှစ်ကာလရောက်တဲ့အတွင်းမှာဒီအချက်တွေကဘယ်အချက်တွေကအောင်မြင်ပြည့်စုံနေပြီလဲဆိုတာကျွန်တော်ကိုယ်တိုင်သုံးသက်တာထက်လူကြီးမင်းတို့ရဲ့အမြင်တွေကိုကောမန့်မှာရေးသားပေးဖို့ဖိတ်ခေါ်ပါတယ်။ဒါဆွေးနွေးမှုလို့ပဲကျွန်တော်တို့ကပြောလို့ရတာဟုတ်ဗျ။နောက်တစ်ခုက2022 February 4ရက်နေ့မှာကျွန်တော်ပို့စီတစ်ခုရေးရပါလိမ့်မယ်။NUG နဲ့တော်လိုင်းရေးတသားတည်းတစ်ထက်တည်းကြပြီလားဆိုတဲ့ခေါင်းစဉ်လေးဒီအခြေအနေကိုကျွန်တော်တွေးမိတာကြပြီတော်လိုင်းရေးတည့်ရဆိုတာထပ်အောင်တသားတည်းစူးစီးညီညွတ်မှုကိုအခြေခံတာတဲ့ဗျတော်လိုင်းရေးတွေးခေါ်ဆိုတာထိရိုက်ခိုဩဇာခံဆိုတာမျိုးဟုတ်မနေဘူးအခုမြင်နေကြားနေရသမျှကအစစ်စစ်ဌာနဆိုင်ရာဘီရိုကရေစီရန်နရာအောက်စီကိုတော်လိုင်းရေးကိုတွတ်သွင်းနေတယ်လို့ကျွန်တော်ခံစားမိဟိုလူအစီခံရဒီတနားရဲ့ခွင့်ပြုမှဆိုတာမျိုးကျိုးနီစနစ်ကြီးနဲ့မောင်းနေနေကြတာလားတွေးရလေးတွေရှိသေးတယ်မရှိသေးဘူးခဏမြို့ချတာတယ်အဲ့ဒါတော်လန်ရေးလားလို့မေးကြည့်တာဒါတော့2022 February 4ရက်နေ့ကကျွန်တော်ရေးထားတဲ့စာသားချုပ်နောက်ထပ်ကျွန်တော်2022မှာပို့လေးတစ်ခုထပ်ရေးထားပါသေးတယ်2022 November 14ရက်နေ့မှာချစ်လို့ပြောတဲ့မှတ်ပါ NUG ရေเนาะကျွန်တော်တို့မချစ်ရင်အဖတ်မလုပ်ပါဘူးရှင်းပြောတယ်ဖက်စစ်တဲ့စကားဆာဟာလူတက်မယ်အကျန်းဖက်မယ်မလင်းကျင့်မယ်ဥပဒေမဲ့တွေအကုန်လုပ်တယ်ဘာဖြစ်လို့လဲဆိုတော့နွားကပိုအဲဩတယ်ခွေးကချီးစားတာဗျရှင်းတယ်လူတွေကတော့ကျွန်တော်လူလုံးလုံးကြမှာဆိုတဲ့အတွက်ကျွန်တော်တို့ဘက်ကတော်လိုင်းအင်အားစုတွေကိုအမြဲတမ်းပဲအပြူသဘောဆောင်တဲ့ဝေဖန်သုံးသပ်မှုတွေကျွန်တော်အမြဲလုပ်လို့ရှိပါတယ်အခုမှမဟုတ်ပါဘူး NLD အစိုးရ2022 2025ကာလတွေကကျွန်တော်ဟိုသိတဲ့လူတွေဆိုရင်သိပါတယ်အဲ့တော့အခုလည်းချစ်လို့ပြောတယ်မှတ်ပါအဲ့တော့2022 November 14ရက်နေ့ကဘာပြောရလဲဆိုတော့စကားစကား तू ခိုင်းတာ तू နိုင်ဖို့အကုန်လုပ်တယ် तू နိုင်ဖို့အကုန်လုပ်တယ်စ
စစ်စင်နဲ့စီယုံနဲ့နေရာလက်မကျန်မျက်စိထောက်ထောက်ကြည့်ပြီးနိုင်မုတ်အတွက်နှီးပေါင်းစုံစီမံတက်တွင်းစီအိုရေးလုပ်ငန်းတွေကိုလည်းဖိဖိစီစီလုပ်တယ်လူသူလက်တက်ရရေးအားကုန်ထုတ်တော့တယ်နောက်တစ်ချက်ကအကျိုးစီးပွားမလုံးပေးညီစီအေးစီလုပ်တယ်မရရင်တတ်ရှုပ်ပြီးခွဲချပလိုက်ကိုယ့်ဘက်ကိုကြည့်ကြချက်လို့ပြောရမှာပါ NUG NUG ဝင်ကြီးဌာန18ခုရှိတယ် NUCC CRP ရှိERO, PDF, LPDF ရှိတယ်။အခြားသောတော်လှန်ရေးအဖွဲ့တွေ၊ဒိုင်ချင်းတွေ၊စီရီယန်တွေတက်ကြွလှုပ်ရှားသူတွေရှိတယ်။အထုတ်ဖြီတယ်တော့မထင်ပါနဲ့။နိုင်အောင်လုပ်ဖို့ရှင်ပြလားဗျ။ဘာတွေဖြစ်နေလဲ။ကိုယ့်ဘက်ကစီယုံရေးကြတော့ရှိနေတဲ့နေရာကအင်အားစုတွေတော့မစီယုံနိုင်ချရှာဘူး။ပြည်သူပါနေတာစစ်တပ်ကိုမုံတီးနာကြီးလုံးလို့ကိုကိုကိုစီယုံရေးကောင်းတယ်လို့စိတ်ကူးမရင်ကြပါအတွေးခေါ်နဲ့နီးနာပိုင်းကိုကြည့်ရင်လဲဒီမိုကရေစီနဲ့ဖက်ဒရယ်ဆိုတာရင်လုံးလေချာလေလိုက်နေတာလက်တွေ့မြေပြင်နီးတာတွေကဘတ်ချလာစီမံခန့်ခွဲမှုပိုင်းကြပြန်တော့လက်သင့်ရာစတော့ကောမျက်နှာကြည့်ရဟင်းဘက်ပါတဲ့အချို့အခုထိချိုးနေတော့အတွင်းဝင်တွေခန့်လာခန့်လာဘလို့နှုံးဆန်တန်ဖိုးနဲ့ဘသူကခန့်တယ်လာရလာရတွေကပါလေဘာတွေရလက်တွေထွက်လဲတော်လိုက်ရတဲ့ကိုစီမံနိုင်တဲ့နိုင်ငံရေးအောက်တက်မချေတဲ့ဘယူရိုကရေစီစိတ်မကုံတဲ့ကောင်တွေစီမံတဲ့အခြေအနေကိုတဟီးတဟားနဲ့ပျော်မွေ့နေကြလေတော့ဆက်တွေးကြည့်ကြပေါ့အဲ့တော့ဒါကျွန်တော်လွန်ခဲ့သောတစ်နှစ်ကျော်နှစ်နှစ်ကကျွန်တော်တို့ဘတ်ချန်နဲ့ NUG ဘတ်ချန်ကျွန်တော်တို့တော်လိုက်အင်အားစုတွေအားလုံးကိုပေါ့ကျွန်တော်စိတ်ထဲမှာရှိတဲ့အတွေးလေးတွေကိုလွန်ခဲ့သောတစ်နှစ်ကျော်နှစ်နှစ်ကခြာရေးထားတဲ့စာစုတွေဖြစ်ပါဆိုတော့ကကိုဘကနီးနာပိုင်းကိုကြည့်မယ်ဆိုရင်တော့ဆိုတဲ့ခုနစကားလေးပေါ့ကျွန်တော်တို့စီယုံရေးဘိုင်းဆိုင်ရအန်ယူဂျီပေါ့အမတန်အားနေတာမျိုးစီမံခန့်ခွဲမှုတွေကျွန်တော်ဒီနေ့တွင်ကျွန်တော်ကြားခဲ့တဲ့သတင်းစကားဆိုတာတဆင့်ကြားတာမဟုတ်ဘူးကာကန်ရှင်ကိုယ်တိုင်တဲ့တဲ့ပြောတဲ့သတင်းစကားအိုက်တာဝင်ရှိတဲ့တာဝင်ကြီးတဲ့လူတယောက်ကပြောတဲ့သတင်းစကားတော်ဝင်ယူမှုတော်ဝင်ခံမှုဘိုင်းဆိုင်ရာတွေအင်မတန်အားနေတာမျိုးနိုင်ငံရေးသမားဆိုတာကမိမိနှုတ်ထွက်စကားသစ္စာစကားဖြစ်ကြရတာဟုတ်ဗျပါစင်နေရတော့ပြဿနာမရှိပေမဲ့နိုင်ငံလုံးဆိုင်ရာကိစ္စတွေမှာတော့မိမိစကားနှုတ်ထွက်စကားသစ္စာစကားဖြစ်ရတာလွယ်လွယ်ကူကူပေါ်ပေါ်တန်တန်ကြီးလေးဟာလေးလုံးလို့မရဘူးလေဗျအဲ့တော့စကားလုံးတွေကတော့လွယ်လွယ်ပြောပြီးတကယ်လှုပ်ဆောင်ချက်တွေမှာတော့တာဝန်မဲ့နေတယ်ဆိုတော့ကိစ္စတွေကျွန်တော်တို့အများကြီးကြာပါဆိုတော့ဒါကမင်းကမကောင်းတာတွေကြီးပဲပြောနေတာဟုတ်กว่าဆိုတာမျိုးပြောသေးတာရှိကောင်းတာတွေလည်းရှိပါဒီအပိုင်းတွေမှာ NUG ရဲ့ NUG ရဲ့မြေပြင်တပ်မှုတွေတွေ့တာတွေအခြားအခြားသောကိစ္စရပ်တွေမှာတော့ပြောင်းလဲမှုအနည်းငယ်ရှိလာပါတယ်ဒါပေမဲ့ဒီထက်ပြောင်းလဲဖို့လိုသေးတယ်အရေးတော်ပုံငွေဥတော်လန်ကြီးအောင်မြင်မယ်စကားစကိုခြေမုံဖို့အတွက်ဆိုရင်အခြားသောနိုင်ငံရေးသမားတော်လှန်ရေးသမားမဟုတ်တဲ့တာမန်ပြည်သူတွေနိုင်ငံဝန်ထမ်းဆိုတဲ့စီဒီယန်တွေတောင်ဘွားတွေအတက်တွေပေးနေသေးတာပဲအရေးမပါတဲ့အရာတွေဘာလို့မပြောင်းနိုင်ရမပါလို့မပြုတ်ပြင်နိုင်ရမှာလဲလို့ကျွန်တော်တွေးမိနော်အဲ့တော့ NUG CRPH NUCC တော်လှန်တော့အစုအဖွဲ့ကြီးကြီးပေါ့ဗျာနော် ERO PDF, LPDF, CDN. Ayo, what is that? You don't pay the damn. Don't I eat almost away? Don't you yam? Gin yam, Bobby. No, pin let gin yam, you know, young Gibari. I don't know, me and your head, don't I eat? Keep down, don't I eat? Sinip down, don't I eat? Do you call don't I eat? Don't yet? Send away me, Jala, Pippa. Ayo.ကပြောင်းတော်လိုင်းလို့ပြောတယ်စနစ်ပြောင်းတော်လိုင်းလို့ပြောတယ်ခုနနောက်ဆုံးပြောတဲ့အတွေးခေါ်တော်လိုင်းရေးဘိုင်းမှာတော့ကိုတော်မတော်လန်နိုင်ပဲနဲ့တော့ခေပြောင်းတော်လိုင်းရေးစနစ်ပြောင်းတော်လိုင်းရေးဆင်နွှဲဖို့စိတ်ကူးမရင်နဲ့လို့ကျွန်တော်တင်ကြားခဲ့ပါအခုချိန်ထိလည်းဒီအချက်တွေကိုလိုက်နာနေသေးပဲဖြစ်ပါအဲ့တော့ညီအောင်ချုပ်တော်မယ်လွန်ခဲ့တော့ကတနည်းနည်းကအနုကြည်တို့အကြံပြုချက်တွေအတွေးတွေကိုကျွန်တော်ပြောပြခြင်းဖြစ်ပါလူကြီးမင်းတို့ရဲ့အတွေးအမြင်တွေအကြံစီတွေကရောဘာတွေဖြစ်မလဲဆိုတာကွန်မန့်မှာရေးထားပေးခဲ့ကြပါအောင်အားလုံးပဲ K
ခေပြောင်းတော်လန်ရေးစနစ်ပြောင်းတော်လန်ရေးကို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 တော်လန်ခြင်းကစခေပြောင်းတော်လန်ရေးစနစ်ပြောင်းတော်လန်ရေးကိုအောင်မြင်အောင်ဆောင်ရွက်ကြမယ်ဗျာအဒီနေ့တော့ဒီလောက်ပါပဲအားလုံးကိုယေရှုတင်ပါတယ်